ားလုံးပဲမင်္ဂလာပါ CLK မြန်မာ channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီဗီဒီယိုလေးနဲ့အတူအားလုံးကိုမျှဝေပေးသွားခြင်းနဲ့အကြောင်းအရာကတော့ပင့်ကူဆိုတဲ့ spider တွေစီကနေကျွန်တော်တို့လူသားတွေပြန်လည်သင်ယူရမယ်ဘဝအတွက်အရေးကြီးတဲ့စိတ်နေသဘောထားတစ်ခုပဲဖြစ်ပါတယ်အဲ့ဒါကတော့စိတ်တက်ကြန့်ခိုင်ခြင်းပဲဖြစ်ပါတယ်ဘာသောသင်ယူသင်တယ်လဲဆိုတာကိုဆက်ပြောပြပါမယ်ပင့်ကူအကောင်လေးတွေမှာအင်မတန်မကိုမကြောတဲ့ခိုင်မာတဲ့ဆုံးဖြတ်ချက်တစ်ခုရှိပါတယ်အဲ့ဒါကတော့သူတို့ဟာသူတို့နေထိုင်မဲ့ပင့်ကူအိမ်တစ်ခုကိုတိဆောက်ရမှာဇွဲစိတ်နဲ့ဆုံးဖြတ်ချက်ခိုင်မာပြတ်သားစွာနဲ့တိဆောက်ကြပါတယ်သူတို့ရဲ့ဒီပင့်ကူအိမ်ဟာသူတို့တိဆောက်နေစင်မှာပဲဖြစ်ဖြစ်တိဆောက်ပြီးလင်မယ်ဖြစ်ဖြစ်ဒီပင့်ကူအိမ်ဟာရာသီဥတုတန်တွေကြောင့်ဒါမှမဟုတ်အခြားသောသက်ရှိတွေကြောင့်ဒါမှမဟုတ်ဘယ်လိုအကြောင်းအကျောင်းကြောင့်ပဲပျက်စီးသွားသူတို့ရဲ့ပျက်စီးသွားခဲ့ဒီပင့်ကူအိမ်ကိုအစပထမကနေစတင်ပြီးပြန်လည်တိဆောက်ကြပါတယ်ဒါကြောင့်ကျွန်တော်တို့တွေဟာရုပ်ရှင်တွေရဲ့အလိုစပိုင်ဒါမန်တယောက်မဖြစ်နိုင်ပေမဲ့ပြင်ပကဘာမှာကတော့ဒီလိုပင့်ကူလေးတွေလိုစိတ်တက်ကြန့်ခိုင်တဲ့သူတယောက်ဖြစ်အောင်ကြိုးစားမယ်ဆိုရင်တော့စိတ်တက်ကြန့်ခိုင်တဲ့စပိုင်ဒါမန်ပင့်ကူလူသားတယောက်ဖြစ်လာမှသိကြပါတယ်ဒါကြောင့်ကိုယ့်အိမ်မက်တွေကိုကောင်ထဲပေါ်လှုပ်ဆောင်တဲ့အချိန်မှာလက်လျှော့အရှုံးပေးခြင်းတိုင်းဒီပင့်ကူလေးတွေကိုပြန်လဲအတူယူရင်းနဲ့ကိုယ့်ရဲ့မကြန့်ခိုင်တဲ့စိတ်ဓာတ်တွေကိုပုံမူကြန့်ခိုင်လာအောင်တတိယအောင်းမိလိုက်ပါလို့ပြောချင်ပါတယ်ခုအားလုံးကိုတခုနေချင်တာကိုဘဝမှာကိုလက်ရှိကြုံနေရတဲ့မိသားစုရဲ့အခြေရေးစီးပွားရေးအိမ်တောင်ရေးလူမှုရေးဘဝရဲ့အောင်မြင်ရေးစတဲ့ဘလို့အရေးမျိုးမှမဆိုကိုဟာစိတ်တော့ကရောက်နေရသလားစိုးရိမ်ပူပန်မှုဖြစ်နေရသလားမပြောမရွှင်ခံစားနေရသလားကိုလိုချင်တဲ့အရာတွေကိုဖန်တီးအရာယူကိုစ조사ရတဲ့အချိန်မှာဘဝရဲ့လောကဒဏ်တွေနဲ့ကြုံနေရလို့ခုခုကိုယုံကြည်ချက်ပျောက်ဆုံးနေသလားကိုလိုချင်တဲ့အိမ်မက်ပန်းနိုင်ငံအတွက်ကိုဟာအရှုံးပေးလိုက်သလားလက်လျှော့လိုက်သလားစတဲ့ဘလို့မျိုးစိတ်ခံစားချက်မျိုးကိုဆိုတခုသုံးဖို့တခုထပ်မကကိုဟာခံစားနေရပြီဆိုလို့ရှိရင်တော့အားလုံးကိုသတင်းကောင်းလေးတစ်ခုပေးချင်တာဒါဟာကိုကဖန်တီးထားတာဖြစ်တဲ့အတွက်ဒီအရာတွေအားလုံးကိုဟာပဲစတင်ပြီးပြန်လည်ပြီးပြောင်းလဲနိုင်တယ်ဆိုတာကိုအားလုံးကိုပြောချင်ပါတယ်ဒါပေမဲ့နီးလန်းတော့သိဖို့လိုပါဘူးအဲ့တော့ကိုဟာကိုလက်ရှိကြုံနေရတဲ့အခြေအနေကနေကိုဖြစ်ချင်တဲ့အိမ်မက်ပန်းနိုင်တကူဘဝတကူတည်ထောင်နိုင်မှုအတွက်ကိုကိုဟာစတင်ပြပြောင်းလဲဖို့အတွက် ready ဖြစ်ပြီဆိုလို့ရှိရင်တော့အားလုံးကို mind body emotion စိတ်ခန္ဓာစိတ်ခံစားချက်ဒီသုံးခုရဲ့ connection stream အကြောင်းနဲ့ psychology ဆိုတဲ့စိတ်ပညာအကြောင်းကိုသင်တန်းအနေနဲ့ကျွန်တော်ဖန်တီးပေးထားတဲ့ successful life emotional intelligence ဆိုတဲ့သင်တန်းလေးနဲ့အားလုံးကိုမိတ်ဆက်ပေးခြင်းနဲ့ဒီသင်တန်းဟာသင်တန်းသားပေါင်း1800ကျော်တက်ရောက်ပြီးခဲ့ကြတဲ့သင်တန်းပဲဖြစ်တယ်။တကယ်လို့ကိုဟာဒီသင်တန်းကိုတက်ဖို့အတွက်ကိုစိတ်ဝင်စားရဆိုလို့ရှိရင်တော့ဒီ Carlos John Beach ရဲ့ message box ထဲမှာစိတ်ဝင်စားပါရသို့မဟုတ် interested ဆိုပြီးရှိပေးပါ။ဒါဆိုလို့ရှိရင်ကျွန်တော်ရဲ့ team ကဒီသင်တန်းတက်ရောက်ဖို့အတွက်အသေးစိတ်ကိုပြန်လည်ပြီးတော့လမ်းညွှန်ပေးသွားမှာပဲဖြစ်တယ်။သင်တန်းအသေးစိတ်ကိုလည်းပြန်လည်ပြီးတော့ပို့ဆောင်ပေးသွားမှာဖြစ်ပါတယ်။အဲ့တော့အခုလိုမျိုး topic လေးကိုကြိုက်မြတ်တတ်တယ်ဆိုလို့ရှိရင်တော့နောက်ပတ်တည်းအပတ်တည်းပါတယ်ပုံမှန်အများနဲ့ကြည့်ရှုလို့ရအောင်ကျွန်တော်ရဲ့ Facebook page ကို like and follow လုပ်ထားပါ CFS လုပ်ထားပါကျွန်တော်ရဲ့ YouTube channel ကိုလည်း subscribe လုပ်ထားပါကျွန်တော်ရဲ့ Instagram account ကိုလည်း follow လုပ်ထားဖို့အတွက်ပြောချင်ပါတယ်အဲ့တော့နောက်တစ်ပတ် video ကြီးမှာပြန်ပြီးတော့တွေ့ကြပါမယ် bye bye